MC ကောင်းမှုအကြောင်းပြုပြီးပြစ်ချင်တာတွေဖြစ်ခွင့်ရတော့မယ့်ဈေးသည်မလေးပန်းဤပန်းဤကိုတော့ MC အင်တာဗျူးလေးတစ်ခုမှတွေ့ဦးကြမယ်လို့ထင်ပါတယ်ရှင်။အေးရမှာဇေယောင်းရင်နဲ့မိခင်ဖြစ်သူကိုရှာဖွေကြိုးမွေးနေသူတစ်ယောက်ဖြစ်ပါတယ်။ဒါနဲ့မကသေးပါဘူးရတဲ့ပတ်စံလေးနဲ့မိခင်ရဲ့မျက်လုံးကိုစီကူဖို့အတွက်ကြိုးစားနေရင်းကနေ MC ကအင်တာဗျူးလိုက်တဲ့အခါမှာတော့လူသိများလာခဲ့ပါတယ်။ MC ရဲ့အင်တာဗျူးမှာတော့သူ့ဘဝအကြောင်းတွေမိသားစုအကြောင်းတွေကိုပြောပြခဲ့ပြီးသူဖြစ်ချင်တာတွေကိုပါရင်ဖွင့်လာခဲ့ပါတယ်။မိဘကိုလှုပ်ကြွေးနေတဲ့သူတစ်ယောက်ဖြစ်ပြီးဘဝကိုကြိုးကြိုးဆဆရုန်းကန်နေရသူတစ်ယောက်ပါ LGBT တယောက်ဖြစ်တာကြောင့်တင်ငင်စိတ်ဖြစ်ပေမဲ့အရှိကိုအရှိအတိုင်းလက်ခံပြီးဘဝကိုကြိုးစားရုန်းကန်ခဲ့တာဖြစ်ပါတယ်။နောက်ဘဝကျရင်တော့ဒီလိုဘဝမျိုးမနေချင်ပဲစစ်မှန်တဲ့သူတယောက်ပဲဖြစ်ချင်တယ်လို့ပြောခဲ့ပါတယ်။သူရဲ့အင်တာဗျူးကြောင့်ပန်းကိုတနာတဲ့သူတွေရောအပြစ်တဲ့သူတွေပါရှိခဲ့ပါတယ်။အဲ့ဒီအထက်မှာတန်ဒီနဲ့တွေ့ပြီးသူ့ကိုအလှဆုံးဖြစ်အောင်ပြင်ဆင်ပေးပြီးအရင်ကချက်ဖို့အဆင်ပြေလာအောင်ကူညီပေးခဲ့ပါတယ်။မိဘကိုလှုပ်ကြွေးနေတဲ့သမီးတယောက်ဖြစ်တာကြောင့် MC အင်တာဗျူးကိုကြည့်ပြီးမိကအကျော်မောမာကြီးခင်ဆန်းဝင်းကတော့ကိုယ်တိုင်လာတွေ့ခဲ့ရပါတယ်။ပန်းကိုမိကပညာသင်ပေးဖို့ဆုံးဖြတ်ထားတယ်လို့မိခင်ရဲ့ခွဲစိတ်မှုမှလည်းပါဝင်ကူညီပေးမယ်လို့ပြောခဲ့ပါတယ်။သူရဲ့အဝတ်အစားတချို့ကိုလည်းသူ့လိုအပ်တဲ့နေရာတွေမှာဝတ်ဖို့အတွက်အကူအညီပေးခဲ့ပါသေးတယ်။ဈေးဆက်မလေးပန်းကတော့ MC ကျေးဇူးနဲ့လူသိများလာတယ်လို့အရင်ကချက်ပိုးပြီးဈေးတွေရောင်းလာရပါတယ်။သူနဲ့တွေ့ကျင်တဲ့သူတွေနဲ့သူတင်ကျင်တဲ့အရာတွေကိုပါတင်ခွင့်ရတော့မှာဖြစ်ပါတယ်။အခုဆိုရင်တော့အထက် live ဈေးတွေမှာပန်းကိုတွေ့ရတယ်လို့ online ဈေးကွက်မှာလည်းတွေ့နေရပါပြီ။အခုဆိုရင်သူဖြစ်ချင်တာလည်းဖြစ်ခွင့်ရတော့မှဖြစ်တယ်လို့သူကိုချစ်တဲ့ပရိသတ်တွေလည်းရှိလာနေခဲ့ပါသေး။ live stream တွေပဲရောင်းရတာမဟုတ်တော့ပဲကြော်ညာတွေပါရိုက်ကူးလာနိုင်ခဲ့ပါသေး။သူရဲ့လှပနေပြီးကြော်ညာတွေရိုက်နေတာကိုအမေဖြစ်သူကိုမြင်စေချင်တယ်လို့ဒီလိုလှပအောင်ဖန်တီးပေးတဲ့သူတွေကိုလည်းကျေးဇူးတင်ကြောင်းပြောခဲ့ပါသေး။အရင်ကဒီလိုလှလှပပဝဖို့ဆိုတော့စိတ်ကူးနဲ့တောင်မြင်မိတယ်လို့ဈေးရောင်းရင်တစ်နှစ်တစ်နှစ်စာဝတ်နေရေးကိုပဲဖြစ်ရှင်းနေခဲ့ရတာပါ။အခုဆိုရင်တော့ကြော်ညာတွေရိုက်ကူးနိုင်တယ်လို့အမေအတွက်လည်းအလူရှင်တွေရှိလာတာကြောင့်ပိုင်းတစ်ယောက်ပြောမစုံဖြစ်နေရပါသေး။သူတင်ချင်တဲ့အမိကပညာကိုလည်းအခုဆိုရင်သင်နိုင်ပြီးလမ်းမစိတဲ့ဘွားကနေ online လောကကိုပါချက်ထွန်းလာနိုင်ခဲ့ပါတယ်။မီဒီယာတွေကြောင့်နာမည်ရလာတဲ့သူတွေထဲမှာဆိုရင်ပန်းဤတယောက်ပါလာခဲ့ပါပြီ။ဒါပေမဲ့အကုန်လုံးဆိုရင်ကတော့ပန်းဤအဒီလိုအဆင်ပြေမှုကခဏတာမဟုတ်ပါစေနဲ့လို့ဆုတောင်းပေးနေရတာပါ။မီဒီယာကြောင့်နာမည်တစ်ခုရလာပြီးလုံးဝပျောက်ကွယ်သွားတဲ့သူတွေရှိနေတာကြောင့်ပရိသတ်တွေကတော့အတော်လေးကိုစိတ်ပူနေခဲ့ကြတာပါ။ဒါပေမဲ့အခုချိန်မှာတော့အရင်ကမဖြစ်နိုင်တော့ဘူးလို့ထင်ထားတဲ့အိမ်မက်လေးဖြစ်နေတဲ့ပန်းဤကိုကြည့်ပြီးအကုန်လုံးကဝမ်းသာနေခဲ့ကြပါပါတယ်။ပန်းကလည်းသူဒီလိုကြော်ညာလို့ရရလို့အတော်လေးဝမ်းသာလို့အခုထိမယုံနိုင်ဖြစ်နေရပါတယ်။စေတနာကောင်းလို့ကံကောင်းတာလို့ပြောရမလား။မိဘကိုတိတက်လို့အခုလိုအဆင်ပြေတဲ့အလန်းချောင်းလေးပေါ်ရောက်လာတာလားဆိုတာကတော့မပြောတတ်ပါဘူး။မီဒီယာကြောင့်နာမည်တွင်ခဲ့ပြီးမီဒီယာကြောင့်နာမည်မပြတ်ပါစေနဲ့လို့ဆုတောင်းပေးနေကြပါတယ်။မိမချော်လေးချော်တဲ့ပန်းကတော့အတတ်ပညာလည်းမဆုံးခဲ့ရတာကြောင့်သူ့ရဲ့စလုံးမောင်းတပ်ပုံလေးအပေါ်ဝေဖန်တာတွေလည်းရှိနေခဲ့ပါတယ်။အပြုံလေးနဲ့အနေရင်းနဲ့ဖြစ်ချင်တဲ့မိကဆရာမကြီးတယောက်ဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါရရှင်။ဟုတ်ကဲ့ပါဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်။